ရှင်များကိုမင်္ဂလာတုခအဖျားများနဲ့ပြည့်ဝကြပါစေလို့နှုတ်ခွန်းဆက်သလိုက်ပါရှင်။တောတာရှင်များရှင်ခရစ်တက္ကီ2015ခုနှစ်မတ်လ2ရက်မြန်မာတက္ကီ1386ခုနှစ်တပေါင်းလဆန်း73ရက်တနင်္လာနေ့မျိုးလင့်ချင်းအသံမြန်မာအစီအစဉ်များကိုစတင်တင်ပြနေပါရှင်ခေါ်တာရှင်များခင်ဗျာမျိုးလင့်ချင်းအသံမြန်မာအစီအစဉ်ကိုနက်6နိုင်ခွဲမှ9နိုင်အထိ31မီတာ kHz 6813ညညပိုင်း9နိုင်မှ9နိုင်ခွဲအထိ19မီတာ kHz 15663ညမှာအတန်လွင့်ပေးနေပါတယ်ခင်ဗျာ တောတာရှင်များရှင်ဒီနေ့တနင်္လာနေ့မှာထုတ်လွင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမို့သင်နဲ့သင်ကြမာရေးဝိညာဉ်တော်စာပေဓမ္မတေးသချင်းများဖြစ်ပါတယ်ရှင်တော်တာရှင်များရှင်ဒီကနေ့ပထမဦးဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်ဖြစ်ပါလေရှင်ဤတိုင်းပင်ပဲအတနုံဤအာကိုရှင်အတနုံဤလက်ကိုင်ဆွေ၍လမ်းပြသူတော်တာရှင်များအတွက်မင်္ဂလာရှိသောနေ့ရက်တည်းဖြစ်စေဖို့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်အားဖြင့်ဘဝရဘုရားသခင်ကိုမိတ်ဆက်ပေးပါရစေကောလောသဲဩဝါဒစာအခန်းကြီး3အငယ်18ကိုဖတ်ရင်းနဲ့ဆွေးနွေးကြရအောင်စကားပြောတော်၎င်းအမှုဆောင်ရွက်တော်၎င်းသခင်ယေရှု၏နာမကိုထောက်၍ခတ်သိမ်းသောအမှုတို့ကိုပြုမူလျက်ကျေးဇူးတော်ကြီးလာပါ၏ဟုထိုသခင်ကိုအမိပြု၍ခမည်းတော်ဖျားသခင်ရှေ့၌ဝန်ခံကြလော့တောတာရှင်မိတ်ဆွေများခင်ဗျာကျွန်တော်ရဲ့အသက်တာမှာအမားတစ်ခုကိုပြုလုပ်နေကြတာရှိပါလိမ့်မယ်ဒါကတော့ဗာလဲဆိုရင်ဖျားတရားကိစ္စအတွက်နဲ့ဒီလောကကိစ္စအတွက်ကိုကျွန်တော်တို့တီးတီးချာချာခွဲခြားပြီးတော့လုတ်ကင်နေတဲ့အမားတစ်ခုပါဖရာတရားအတွက်ထားတဲ့အချိန်မှာကျွန်တော်တို့ကဖရာနဲ့တရားနဲ့နိနိကကအသက်ရှင်နေပါတယ်လို့ယူဆပြီးတော့အပြုအမူတွေမှာနူးညံ့တိမ်မွေ့စွာနဲ့တရားသဘောတိုင်းနေတတ်ကြပြီမဲ့လောကကိစ္စနဲ့ပတ်သက်လာတဲ့အခါမှာတီးချာခွဲထားပြီးတော့မသင့်တော်မလျောက်ပတ်တဲ့အကျင့်ဆိုင်တာမျိုးနဲ့နေထိုင်ကြတာရှိနေပါတယ်ဒါကြောင့်တမန်တော်ကြီးရှင်ဘောလူကဘယ်လိုပဲအမှုဆောင်ရွက်ဆောင်ရွက်ဘယ်ကဲ့သို့သောနေရာမျိုးဘယ်ကဲ့သို့သောအချိန်မျိုးမှာဖြစ်ဖြစ်အရာရာကိုကျေးဇူးတော်၌ပြုလုပ်ကြပါလို့တုံသင်ထားပါတယ်ကျွန်တော်ဖျားဝုတ်ပြုကိုးဝယ်ခြင်းအမှုကိုတပတ်တစ်ချိန်တစ်နေ့တစ်ချိန်လှုပ်ဆောင်ကြတာတော့အကြောင်းမဟုတ်ပါဘူးကျွန်တော်တို့ကျေးဇူးတော်၌အသက်ရှင်နေထိုင်ခြင်းကကျွန်တော်ရဲ့ဘဝတစ်ခုလုံးအတွက်ဖျားသခင်ရဲ့မဆာမှုနဲ့ကျွန်တော်တို့ဝုတ်ပြုကိုးဝယ်ခြင်းဖြစ်လာတာပါကျွန်တော်တို့လှုပ်ဆောင်သမျှအရာအားလုံးကတော့ဖရာသခင်ကိုဝုပြုကိုးကွယ်ခြင်းဖြစ်လာနိုင်ပါတယ်ကျွန်တော်တို့ကဖရာသခင်ကိုဖရာကြောင်းနဲ့ခေါ်ဆောင်သွားကြလို့ဝိမဲ့ဖရာသခင်ကတော့ငါ့ကိုမင်းရဲ့လုပ်ငန်းခွင်နဲ့ခေါ်သွားပါလားလို့မိန့်တော်မူနေပါလိမ့်မယ်ကျွန်တော်မိတ်ဆွေတူကဒီကောက်နှုတ်ချက်ကလေးနဲ့အားပေးပူပါတယ်ဒီကောက်နှုတ်ချက်ထဲမှာဖရာဆိုတဲ့ဝတ်ဟာရတော့မပါပါမိကျွန်တော်ရှာနေတဲ့ဉာဏ်ပညာကိုတော့တွေ့နေရပါတယ်ဒီကောက်နှုတ်ချက်ကလေးကအသက်ရှင်နေထိုင်ခြင်းအတတ်ပညာ၌ကျွမ်းကျင်မှုတစ်ခုသည်လုပ်ငန်းခွင်နှင့်ကစားကွင်းကို၎င်းအလုပ်လုပ်ချိန်နှင့်အနားယူသည့်အချိန်ကို၎င်းကိုယ်ခန္ဓာနှင့်စိတ်ဝိညာဉ်ကို၎င်းသူ၏ပညာရေးနှင့်အပန်းဖြေခြင်းကို၎င်းထင်ရှားသောခြားနားမှုကိုမဖြစ်စေပါမည်သည့်အရာသည်မည်သည့်အရာဖြစ်သည်ကိုသူသိုံသာသိပါသည်မိတ်ဆွေတို့ကျွန်တော်တို့လှုပ်ဆောင်နေတဲ့အရာနဲ့ကျွန်တော်တို့အကောင်းဆုံးစိတ်ကူးပြီးတော့ကျွန်တော်တို့အလုပ်လုပ်နေတာလားဒါမှမဟုတ်ကျွန်တော်တို့ဘလို့သဘောထားပါသလဲကျွန်တော်တို့ရဲ့အသက်တာမှာထာဝရဘုရားသခင်သာကျွန်တော်တို့ရဲ့အဓိကမန္တန်နေရာမှာဖြစ်ခဲ့မယ်ဆိုရင်တော့ကျွန်တော်တို့ရဲ့လှုပ်ဆောင်မှုဟာကျွန်တော်တို့ရဲ့အသက်ရှင်နေထိုင်မှုဟာဘုရားသခင်အလိုတော်အတိုင်းအသက်ရှင်နေနိုင်ပါလိမ့်မယ်မိတ်ဆွေကျွန်တော်တို့ဟာဘုရားနဲ့တရားနဲ့နေထိုင်နိုင်ဖို့ရန်အတွက်ဘုရားသခင်ကကျွန်တော်တို့ကူညီမဆပေးလျက်ရှိပါတယ်ကျွန်တော်တို့ဟာသူတကာတို့ရဲ့အရှိမလျောက်ပတ်တင့်တယ်တဲ့သူတကာတို့ရဲ့ချီးမွမ်းခြင်းကိုခံရတဲ့သူများဖြစ်နိုင်ကြပါလိမ့်မယ်သူသခင်သည်
ဒီကနေ့ AWR မြန်မာမျောလင်းချင်းအတန်လွင့်အစီအစဉ်ကနေထုတ်လွှင့်ခဲ့တဲ့အစီအစဉ်မှာဓမ္မတေးဂုံတော်ချီးမွမ်းခြင်းတခြင်းများကိုသခင်ယေရှုခရစ်နာမတော်အဖြစ်အမှုတော်အတွက်ဆက်ကပ်တည်ဆိုရေးဆက်တည်ကုန်တိခတ်ပေးကြတဲ့အဆိုပညာရှင်များတေးဆရာများဂီတအနုပညာရှင်များတေးစီစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော်တို့ AWR မြန်မာရေဒီယိုအတန်လွင့်စီစဉ်ကနေလိုက်လဲစွာကျေးဇူးတင်အပ်ပါတယ်။ထာဝရဘုရားရှင်ကနေသင်တို့အသီးသီးပေါ်မှာကြွယ်ဝများပြားစွာသောကောင်းကြီးမင်္ဂလာများကိုဆင်ဆက်မပြတ်သုံးလုံးချပေးပါစေ။ရှေ့ဆက်လက်ပြီးတော့လဲအမှုတော်မြတ်မှာပါဝင်ဆက်ကနိုင်ရပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ဂုဏ်ပြုအပ်ပါတယ်ခင်ဗျာ။မျောလင့်ချင်အသံတောတရှိများရှိဆေးလိပ်ဆွဲနေတဲ့သူတွေဆေးလိပ်နှောင်ကြိုးမှလွမြောက်လိုပါသလားဆေးလိပ်တစ်လိပ်မှာဓာတုပစ္စည်းပေါင်း 4,000 ကျော်ပါဝင်ပြီးအဲ့ဒီအထက်က43မျိုးဟာကင်ဆာရောဂါအမျိုးမျိုးဖြစ်စေပါတယ်ဆေးလိပ်နှောင်ကြိုးမှလွတ်မြောက်လိုသူများ Smoking Sensation Center အခမဲ့ဆေးလိပ်ဖြတ်အစီအစဉ်မှလှိုင်လဲစွာကြိုးဆိုပါတယ်ဆက်သွယ်ဖို့လိပ်စာကတတမနေ့အတင်းတော်အမ60ရှိဥဝိစာရလန်းဖျားကြီးရက်ွက်ဒဂုံမြို့နယ်ရန်ကုန်မြို့ဆက်သွယ်ဖို့ဖုန်းနံပါတ်က3019 3019 58လိုင်းခွဲ112 3993 9365ကိုဆက်သွယ်နိုင်ပါတယ်ရှင်။သောတာရှင်များရှင်ဆက်လက်ထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့သင်နဲ့သင်ကြမ်းမရေးအစီအစဉ်ပဲဖြစ်ပါတယ်ရှင်။တော်တရှင်များရှင်လောကမှာအသက်ရှင်နေကြတဲ့ပုထုရှင်လူသားအားလုံးတွေကျမရေးဟာမရှိမဖြစ်လိုအပ်တဲ့အရာတစ်ခုဖြစ်ပါတယ်။ဒါကြောင့်ဒီနေ့ကျမတို့မျိုးနှင်းချင်းအသံရဲ့ကျမချင်းကာရအစီအစဉ်မှာကျမရေးဘုသူတာတွေကိုနားဆင်ကြရမှာဖြစ်ပါတယ်ရှင်တော်တရှင်ပေါင်းလို့ရှင်ဒီနေ့ကျမ်းမာချင်းကန္တအစီအစဉ်မှာရှေးဦးသူနာပြုစုနီးနီးဟောင်းနဲ့နီးသည့်အကြောင်းကိုတင်ပြပေးမှာဖြစ်ပါရဲ့ရှင်။သောတန့်ရှင်ပေါင်းလို့ရှင်ခလေးဘဝမှာဆော့တယ်၊ကစားတယ်၊လဲကြတယ်၊ထိခိုက်အနာတရဖြစ်တတ်တယ်။ဒါကအမြဲဖြစ်နေမှာပါပဲ။ဒီလိုဖြစ်ရင်မှန်မှန်ကန်ကန်ဘာလုပ်ပေးရမလဲ။ဒါကိုပြင်ဆင်ထားဖို့လိုအပ်ပါတယ်။ခလေးလူကြီးမရွေးချော်လဲပြီးဒူးပြဲသွားလေရှိပါတယ်ဒီလိုဖြစ်တဲ့အခါမှာရှေးဦးသူနာပြုစုနီးနဲ့အသုံးပြုလို့ရှိရင်အကောင်းဆုံးဖြစ်တယ်ဒါကြောင့်ရှေးဦးသူနာပြုစုတဲ့နီးဟာမှန်လေထိရောက်လေပါပဲမှန်မှန်ရင်မထိရောက်တဲ့အပြင်အန္တရာယ်ပိုများတတ်ပါတယ်အခုဖော်ပြပေးမယ်ခလေးနဲ့ပတ်သက်တဲ့ဆရာဝန်တွေအရေးပေါ်ကုသကံကသမားတော်ကြီးတွေကအဖြစ်များတဲ့ထိခိုက်ဒဏ်ရာရမှုတွေကိုဘယ်လိုကုသရမယ်ဆိုတာဖော်ပြထားပါတယ်ပထမဦးဆုံးအနေနဲ့ပုံးပက်ထိခိုက်တာမျိုးဆိုရင်နီးဟောင်းအနေနဲ့ကရှတဲ့နေရာကိုဆေးကြောတန့်စင်းတယ်ဟိုက်ဒရိုဂျင်ပါရောက်ဆိုက်ဆုတ်ပေးလိုက်တယ်ပြီးတော့လေးသလတ်ခံထားလိုက်ရင်သူ့ဘာသာအနာကျက်သွားလေရှိတယ်လို့ဆိုတယ်နီးသစ်အနေနဲ့ကတော့ဒဏ်ရာကိုဆက်ပြားကျက်သိမ်းနှွေးရင်နှွေးနဲ့စေကြောတန့်စင်မှာအထဲမှာဘာမှဝင်မနေအောင်စစ်ဆေးရမယ်ခလေးဟာပြင်းပြင်းထန်ထန်လဲကြတာမျိုးဖြစ်ရင်လမ်းပေါ်ကဖုံမှုန့်တွေအနာထဲဝင်နေနိုင်တယ်ဒီအတိုင်းထားလိုက်ရင်ယောဂပိုးတွေဝင်နိုင်ုံမကပါဘူးတေးရပါအနာရွတ်တစ်ခုအရေပြားပေါ်မှာထင်ကျန်နေတော့မှာဖြစ်တယ်ဒီတော့အနာခံပြီးအနာထဲမှာဝင်နေတဲ့ဖုံမှုန့်တွေကိုမျက်နှာတုပ်ပေါ်ဝါတန့်တန့်ဒါမှမဟုတ်ရှော်ပြီးသားအဝတ်စတစ်ခုနဲ့တန့်စင်ပစ်လိုက်ပါဟိုက်ဒရိုဂျင်ပါရောက်ဆိုက်ဟာအနာကျက်အောင်အထောက်အကူဖြစ်ပေမဲ့
သွေးဖြူကလပ်စည်းတွေကိုဖျက်ဆီးပစ်လို့အနာကျက်ဖို့နှေးကွေးတတ်တယ်။ဒါကြောင့် antibiotic လိမ့်ဆေးကိုသုံးပါ။အရေးကိုလန့်သွားတာပြဲသွားတာပဲဖြစ်ဖြစ်ပုံပဲ့သွားတာလေးပဲဖြစ်ဖြစ်မပေါ့ပါနဲ့။အဲ့ဒီနေရာကနေ virus နဲ့ bacteria ပိုးတွေဝင်လာနိုင်ပါတယ်။အနာကိုပတ်တီးစည်းချိန်မှစီးပါမစီးပဲထားလဲရပါတယ်။ antibiotic လိမ့်ဆေးထည့်ထားရင်အနာကိုပိတ်ထားပေးပြီးသားဖြစ်လို့၈နာရီအတွင်းစတင်ကုသမှာပါပဲ။ကွဲသွားရှသွားတဲ့နေရာအနာကြီးလာလို့ရှိရင်သွေးထွက်လွဲမယ်။ဒါမှမဟုတ်အဝတ်အစားနဲ့ခဏခဏပုတ်တိုက်မိနေမဲ့နေရာမျိုးဆိုရင်တော့ပတ်တီးစီးထားရမှာဖြစ်တယ်။နေ့တိုင်းအစ်စ်လဲပေးရမှာဖြစ်ပါတယ်။သောတာရှင်ပေါင်းလို့ရှိရင်ဒုတိယအနေနဲ့သွေးထွက်များပြီးအနာကအထဲကိုနှက်နေတာမျိုးဆိုရင်နီးဟောင်းအနေနဲ့သွေးမတိတ်ပဲအများကြီးထွက်နေရင်သွေးတိတ်အောင်သွေးထိန်စီလုပ်ပေးရပါတယ်။ဒါပေမဲ့နီးသစ်ကတော့သွေးထိန်စီလုပ်လိုက်တာနဲ့ဒဏ်ရာဖြစ်နေတဲ့နေရာသာမကဘူး။ခြေလက်အင်္ဂါတစ်ခုလုံးကိုသွေးလက်ပတ်နေမှုအားဖြတ်တောက်ပစ်လိုက်ပြီးသွေးလုံလုံလောက်လောက်မရတဲ့တ िश्यू အလုံးကိုထာဝရပျက်စီးသွားစေနိုင်ပါတယ်။သွေးထွက်ထိန်းဖို့အကောင်းဆုံးနည်းလမ်းကတော့ဓာတ်ရိုက်ဖိထားဖို့ပဲဖြစ်တယ်။လက်တွေခြေထောက်တွေဒဏ်ရာရရင်ပိုးတက်ထားတဲ့ပိတ်အကျဲနဲ့အခုအခံပြားတွေသုံးပါရှော်ထားတဲ့ပိတ်ဆက်နဲ့ညှက်ပေးထားလို့ရတယ်။အနာဘောကိုအဲ့ဒါတင်ပြီး10မိနစ်လောက်ထိထိမိမိလေးဖိထားပါ။သွေးရုပ်စိမ့်ပြီးထွက်လာရင်သွေးခဲတဲ့နီးစဉ်ကိုအနောက်အရှက်ဖြစ်လို့ပါပဲအဲ့ဒါဆိုရင်အခုအခံပြားတွေထိတ်မှထထက်ပြီးနေရာကျအောင်ထားပေးရမယ်ပတ်တီးစီးပေးထားရင်ဖိအားထပ်ပေးထားသလိုရှိလို့အဆင်ပြေပါတယ်ပြီးတော့ဒဏ်ရာကိုလူနှလုံးအနေထားထက်မြင့်အောင်မြင့်ထားပေးရမယ်ပတ်တီးပေါ်မှာရေခဲတင်ပေးရမယ်အရေပြားကိုဓာတ်ရိုက်ရေခဲမကပ်ရပါဘူးအဲ့ဒါဆိုရင်သွေးဥလေးတွေကိုညှစ်ထားလို့သွေးဆုံးရှုံးမှုကန့်တရေးကိုအထောက်အကူဖြစ်ပါတယ်နောက်ထပ်10မိနစ်လောက်ကြာလို့မှသွေးထွက်နေမသွားရင်ခလေးကိုဆရာဝန်စီခေါ်သွားရမှာဖြစ်တယ်ဒါမှမဟုတ်ဆေးရုံကိုခေါ်သွားပြီးပြတ်တရမှာဖြစ်ပါတယ်ဒဏ်ရာကရင်ပတ်ပိုင်းမှာဆိုရင်တော့ဆရာဝန်စီချက်ချင်းသွားရမယ်အဲ့ဒီအချိန်မှာတော့အနာကိုပိတ်ကျဲအခုအခံပြားတွေဒါမှမဟုတ်ပိုးသက်ထားတဲ့ပတ်တီးနဲ့အုပ်ထားဖို့လိုတယ်အချုံနဲ့ထိုးမိလို့ပောက်ပြဲသွားတာမျိုးခဲရံနဲ့ထိုးမိတာမျိုးဖြစ်ဖြစ်ပေါ့ရင်ဘတ်ကိုစုပ်ယူတဲ့ဒဏ်ရာမျိုးမို့ခလေးအသက်ရှူရခက်တက်ပါတယ်အဲ့ဒီနေရာမှာပတ်တီးကိုတိတ်နဲ့ကတ်ထားပြီးတောင့်တောင့်ကိုလှုပ်ပေးထားရမယ်သူလေရှူထုတ်လိုက်တော့လဲလေနဲ့နေပဲလွတ်နိုင်တယ်တကယ်လို့ပတ်တီးစီးလို့မရရင်ပတ်တီးရဖို့လက်လန်းမမီရင်စုပ်ယူတဲ့အနာကိုပလတ်စတစ်အိတ်နဲ့ကတ်ထားပြီးတော့ဒါမှမဟုတ်ပလတ်စတစ်အပိုင်းတစ်ပိုင်းနဲ့ကတ်ထားလေးရပါတယ်ရော်ဘာလက်အိတ်နဲ့လည်းဖြစ်နိုင်ပါတယ်ဒါမှမဟုတ်ခောက်ထားတဲ့အလူမီနီယံသတ္တုလွှာနဲ့ကာခဲ့ရင်လည်းဖြစ်ပါတယ်သောတာရှင်ပေါင်းလို့ရှိရင်နောက်တစ်မျိုးကနှာခေါင်းသွေးရှင်တာမျိုးဖြစ်တယ်နှာခေါင်းသွေးရှင်တာမျိုးဖြစ်လာလို့ရှိရင်နီးဟောင်းအနေနဲ့ခလေးရဲ့ခေါင်းကိုနောက်ဖက်နည်းနည်းဆောင်းထားမယ်။သူ့နှာခေါင်းပေါက်ကိုညှစ်ထားပြီးသွေးတိတ်အောင်ရေခဲထုတ်ကတ်ထားလေးရှိပါတယ်။ဒါပေမဲ့နီးသစ်ကတော့ခလေးခေါင်းကိုမမတ်ထားပါဒါမှမဟုတ်ရှေ့ဘက်ကိုနည်းနည်းလေးငှိုက်ထားပါ။နောက်ဖက်ကိုဆောင်းထားတော့သွေးတွေလေချောင်းထဲကိုစီကျပြီးအသက်ရှူကြမယ်အံ့နိုင်ပါတယ်။နာရန်ကိုညှစ်ထားပါအယိုးအောက်ဖက်နားမှာညှစ်ရမှာဖြစ်တယ်ပြီးတော့15မိနစ်လောက်အထိတေးသေးချာချာဆက်ညှစ်ထားရမယ်ပါးစပ်ထဲမှာအေးနေအောင်လှုပ်ပေးထားပါအပေါ်နှုတ်ခမ်းအောက်ဖက်မှာရေခဲတုံးဒါမှမဟုတ်ရေခဲတကြားလုံးထည့်ထားပါခလေးတိုင်းကတော့ခံနိုင်စွမ်းရှိမှာမဟုတ်ပါဘူးနှာခေါင်းထဲကိုသွေးစည်းတာနှေးသွားအောင်အအေးထက်ကလှုပ်ပေးလိုက်မှာဖြစ်တယ်တကယ်လို့ခလေးရဲ့နှာခေါင်းသွေးရှင်တာကမတော်တဆထိခိုက်မိလို့ဆိုရင်ဒါမှမဟုတ်ဘောလုံးနဲ့ထိမိတာမျိုးမှာနှာရံကိုအေးအောင်လှုပ်ပေးလိုက်ရင်အယောင်ရော့သွားနိုင်ပါတယ်ရေခဲထားတဲ့ပဲဒါမှမဟုတ်ပြောင်းဘူးဆိုရင်
ဖောင်းထားလို့ရတဲ့အတွက်အပြင်ဘက်ကရေခဲတို့ကတ်ထားပေးထားတာထက်ပိုကောင်းပါတယ်။အရေပြားနဲ့အဲ့ဒီအေးဓာတ်ပစ္စည်းချမှာမျက်နှာတုပ်ပေါ်ကခပါပါဒါမှမဟုတ်တိရှက်ခံထားဖို့တော့လိုပါတယ်။သောတာရှင်ပေါင်းလို့ရှင်။နောက်တစ်မျိုးကအပူလောင်ခဲ့မယ်ဆိုရင်နီဟောင်းအနေနဲ့အနာကိုထောပတ်ဒါမှမဟုတ်ရေနံဂျယ်လီတုပ်လိမ့်ပေးရတယ်။ဒါမှမဟုတ်ရေခဲတင်ပေးတယ်။အဲ့ဒီနောက်တော့ယောဂပိုးတက်ဖြန်းစေဒါမှမဟုတ်လိမ့်စေကိုဖြန်းပေးလိမ့်ပေးပါတယ်။ဒါပေမဲ့ဤသည့်အနေနဲ့ကတော့ထောပတ်နဲ့ရေနံဂျယ်လီကအရေပြားအောက်မှာအပူကိုလှောင်ထားတယ်။ပြီးတော့ဒဏ်ရာကိုပိုဆိုးစေတာပေါ့။ရေခဲကလည်းမကောင်းပါဘူး။ခဲသွားတဲ့အတွက်တ िश ူးတွေကိုဆက်ပြီးပြည့်စည်စေနိုင်ပါတယ်ပထမဆုံးလောင်နေတဲ့ဒံယာနေရာမှာအရေပြားကိုကပ်မနေဘူးဆိုရင်အဝတ်အစားမှန်သမျှကိုဖယ်ရှားပြစ်ရမယ်အဲ့ဒီနောက်အဲ့ဒီနေရာကိုဘုံပိုင်ရေနဲ့ရေအေးနဲ့မိနစ်တော်တော်ကြာအောင်ချက်ချင်းလောင်ပေးရမယ်တကယ်လို့လောင်တဲ့ဒံယာဟာဓာတုပေဒပစ္စည်းကြောင့်ဆိုရင်ရေကသူ့ကိုဆေးကြောပြစ်လိုက်မှာပါပဲရေအေးနဲ့မိနစ်20 30အထိဆွတ်ပေးထားရင်နာရာတက်တာသွားပါလိမ့်မယ်။အရေပြားပေါ်ဖျန်းတဲ့ထုံစည်းနဲ့ခရီးမ်တွေဟာကောင်းကျိုးမပြုတဲ့အပြင်အန္တရာယ်ဖြစ်နိုင်ပါတယ်။သူတို့ကြောင့်အရေပြားရာရံတဲ့တုတ်ပြန်မှုဖြစ်နိုင်တယ်။အဲ့ဒါအစားခလေးမသက်တာဖြစ်နေရင်အနာသက်တာတဲ့ Ibuprofen ဆေးမှုဖြူပေးလိုက်ရမယ်။အနာကအရေးကြီးမှုတွေရှိနေရင်တော့antibiotic လိမ့်စေးစီဖုံးသွားအောင်လိမ့်ပေးရမယ်။အချောက်ပတ်တီစီးပေးထားလို့လည်းရပါတယ်။လောင်တဲ့ဒဏ်ရာကအရေးကြီးမှုစဖြစ်လာရင်ဒါမှမဟုတ်အကွေးအဆန့်အစ်စ်အမြင့်ရဲ့အရေးပြားကိုထိခိုက်ရင်တော့ဆရာဝန်စီခေါ်သွားရမှာဖြစ်ပါတယ်ရှင်။သောတာရှင်ပေါင်းလို့ရှင်ဒီနေ့ထိခိုက်ဒဏ်ရာရတဲ့အခါမှာရှေးဥသူနာပြုစုတဲ့နီဟောင်းနဲ့နီးသည့်ရှင်ပြတ်ထားတဲ့အကြောင်းကိုနာတော်တဆင်းရင်ကျမ်းမာရေးဘုဟုတ္တများတိုးပွားနိုင်ကြပါစေရှင်ဆွေဟာရီပေါ်ဆလဆမ်းမာစေပျော်ရွှင်ချမ်းမြေဘယကင်းကြစေကိုဆက်တန်ချီကြွာလာဆွေပေါ် AWR မြုံလင့်ချင်းအသံကိုဖုန်းနဲ့ဆက်သွယ်ခြင်းယ39933399တို့မဟုတ်39933399တို့ဆက်သွယ်နိုင်ပါလိမ့်ရှင်။သောတာရှင်များရှင်ဒီအစီအစဉ်မှနောက်ဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဝိညာဉ်တော်စာပေပြောကြားခြင်းအစီအစဉ်ပဲဖြစ်ပါလိမ့်ရှင်။သောတာရှင်များမင်္ဂလာပါခင်ဗျာ။ဝိညာဉ်တော်စာပေကဏ္ဍနေသောတာရှင်များအားလုံးကိုလိုက်လဲစွာကြူစုပါရစေ။သောတာရှင်များခင်ဗျာဒီနေ့စုံစမ်းနောက်ဆက်ခြင်းနဲ့ကြဆုံခြင်းဆိုတဲ့ခေါင်းစဉ်အောက်မှာထပ်မံလို့ဆွေးနွေးခြင်းပါသေးတယ်။ဧဝဟာဖိယသခင်တားမြစ်ထားတဲ့အပင်ရဲ့အသီးကိုသူစားလိုက်ခြင်းအပြင်ဖိယသခင်စကားကိုနားထောင်မှုမရှိတာမဟုတ်ဘူး။သူ့အတွက်ဒါဟာသေးတဲ့အရာလေးလောက်ပဲဖြစ်ထင်ပါတယ်။တကယ်တော့သူကျူးလွန်ခဲ့တဲ့အပြစ်ကလေးဟာဒီကမ္ဘာလုံးအတွက်အမင်္ဂလာရေတကားကြီးကိုဖွင့်ပေးလိုက်တယ်လို့ပဲဖြစ်ပါတယ်။ဆုံးစားနောက်ဆက်ချင်းရင်ဆိုင်ရတဲ့ခါမှာအခဏအတွင်းမှာဒီမာယွင်းသွားတဲ့ခြေလန်းတလန်းကြောင့်ဖြစ်ပေါ်လာမဲ့ဆူဂျူးဟာလည်းအင်မတန်မှကြောက်လန့်ပွဲဖြစ်တယ်ဆိုတာကိုတွေ့ရပါတယ်လူသားများအနေနဲ့ဘုရားသခင်ပြည့်ညတ်တော်ကိုစောင့်ရှောက်ဖို့ရာတာဝန်မရှိဘူးပြည့်ညတ်တော်စောင့်ရှောက်မလိုပါဘူးလို့ပြောဆိုနေကြပါတယ်တကယ်လို့ဒီစကားကမှန်ခဲ့မယ်ဆိုရင်ဘာကြောင့်အာရန်ဟာအပြည့်အဖိုးခါကိုခံယူခဲ့ရပါတယ်လဲကျွန်တော်တို့မိဥဖအူကျူးလွန်ခဲ့တဲ့အပြစ်တွေဟာလောကသားအလုံးအပေါ်အပြစ်ရောက်လို့ဝမ်းနည်းစရာဖြစ်ခဲ့ပါတယ်။ဒီအရာဘုရားသခင်ကောင်းမြတ်ခြင်းနဲ့ကရုဏာတော်ဒါမရှိခဲ့ဘူးဆိုရင်လူသားတရားလုံးအတွက်တကယ်မျော်လင့်ချက်မဲ့တဲ့စိတ်ပျက်စရာအခြေအနေကိုရောက်သွားမှာသိကြပါတယ်။အပြစ်ရဲ့အခါသိခြင်းဖြစ်ပါတယ်။ဘုရားသခင်ပြည့်ညတ်တော်လွန်ကျူးမှုဟာကျွန်တော်မိဥဖအူအာရာနဲ့ဧဝအပြစ်ဒဏ်စီရင်ကျင်းခံရတဲ့အချင်းလိုပဲအခုချိန်မှာလဲအပြည့်တန်းကနေလွတ်နိုင်မှာမဟုတ်ပါဘူးအာရာနဲ့အေဝဟာအပြည့်ကျူးလွန်ပြီးတဲ့နောက်ပိုင်းအေဒင်ဥယျာဉ်မှာဆက်လက်နေထိုင်ခွင့်တော့မရှိတော့ပါဘူးသူတို့နေထိုင်ရတဲ့ဒီအေဒင်ဥယျာဉ်ထဲမှာဆက်လက်နေထိုင်ဖို့ရန်အတွက်ဖခင်သခင်ကမှာ
အတနာခံကြပါလိမ့်မယ်။ဒါပေမဲ့ဖျားသခင်စကားကိုသူတို့ညားထောင်ခဲ့ရင်တော့ဒီဥယင်ဒီချမ်းဒီအိမ်အတွင်းမှာနေဝင်ရှိမှာပါ။ဖျားသခင်ကလည်းဂတိပေးထားပြီးသားပါ။ဒါပေမဲ့သူတို့ရဲ့တဘာဝဟာအပြစ်ကြောင့်ယုံညံ့နှိမ်ကျလာတဲ့အတွက်ကြောင့်မကောင်းမှုဒုစရိုက်ကိုတွန်းလှန်ဖို့ခွန်အားနည်းလာတဲ့အတွက်ကြောင့်စာရမဏထံမှာချင့်ကပ်နိုင်ဖို့ရန်လမ်းဖွင့်ပေးခဲ့တာကြောင့်ဒီဥယျာဉ်ထဲကနေသူတို့နေထိုင်ခွင့်မရှိတော့ပါဘူး။ဒီအပြင်သူတို့ရဲ့ယခုတဘာဝနဲ့အင်မတမဆုံလင်ပြည့်စုံခဲ့တဲ့အီရင်ဥယျာဉ်ရဲ့အခြေအနေတဘာဝကိုစုံလင်အောင်ထိမ့်သိမ်းထားနိုင်ဖို့လဲသူတို့မှာမဖြစ်နိုင်တော့ပါဘူး။ဒါကြောင့်သူတို့မဖို့မပြတ်နိုင်လောက်အောင်ဝမ်းနဲ့ကြေကွဲစွာနဲ့သူတို့ရဲ့ဥယျင်အိမ်ကိုနှုတ်ဆက်ပြီးတော့အပြစ်နဲ့ကြိမ်ချင်းခံရတဲ့ဒီကဘာကြီးတွေကိုထွက်လာခဲ့ကြရတာဖြစ်ပါတယ်။တစ်ချိန်တုန်းကအပူချိန်ဟာတင့်တင့်ရောက်ပတ်တဲ့အခြေအနေမှာရှိခဲ့ပေမဲ့အခုမှတော့ကဘာရဲ့အခြေအနေဟာလုံးဝပြောင်းလဲဖြစ်ပေါ်လာပါပြီ။ဒါကြောင့်ဖျားသခင်ကအပူအေးလွန်ကဲမှုကိုကာဝယ်နိုင်ဖို့ရန်အတွက်တည်ရင်နဲ့ပြုလုပ်ထားတဲ့ဝိယုံတစ်ခုကိုဖျားသခင်ပြင်ဆင်ပေးပါတယ်။ဒီပြင်အာရာနဲ့အေဝါတို့ရဲ့အပြစ်ထဲမှာကြာရောက်လာတဲ့အတွက်ကြောင့်ဘာထပ်တွေ့ရတယ်လဲဆိုရင်ပန်းပင်တစ်ပင်ဒီထံကနေလဲတည်ရွက်တွေပန်းဝင်လေးတွေညှို့နှွမ်းကြွေကြတာကိုအာရာနဲ့အေဝါမြင်တွေ့ရပါတယ်။ဒီညှို့နှွမ်းပျက်စီးနေတဲ့အပင်ကြီးပေါ်ကနေအရွက်တွေကြွေကြလာတဲ့အခါသူတို့မြင်ကွင်းဟာပျက်စီးခြင်းဆိုတာတက်ရှိအရာတွေအားလုံးမှာမြင်တွေ့ရမဲ့မြင်ကွင်းအနေနဲ့ဖြစ်ပေါ်လာပါတယ်။အေရင်ဥယျာဉ်ကြီးကလူသားများအဲ့ဒီအထက်ကနေထွက်လာခဲ့တဲ့နောက်ပိုင်းအချိန်တော်တော်ကြာကြာအထိကဘာကြီးပေါ်မှာဆက်လက်တည်ရှိခဲ့ပါတယ်။ကပောက်ချန်ခန်းကြီးလေးအငယ်16မှာဖော်ပြထားကြရဲ့ဒီအိမ်တော်ကြီးကိုကောင်းကင်တမန်များကဓာမီဆက်လက်နဲ့စောင့်ကြပ်နေတယ်လို့တမန်ကျမ်းစာကပေါ်ပြထားပါတယ်အာရာနဲ့သူ့ရဲ့သားသမီးမြတ်ဟာဖျားသခင်ဝုပြုပဝုပြုကိုးကွယ်ဖို့ရန်အတွက်အဲ့ဒီနေရာကိုလာကြပါတယ်ဒါပေမဲ့အေရင်ဥယျာဉ်အပြင်ကနေပဲဖျားသခင်ပြညတ်တော်နောက်ခါမလွန်ကျူးတော့ပါဘူးဆိုတော့ဂရီကိုပြုခဲ့ကြပါတယ်ချစ်တော်ညီကောင်တော်ခင်ဗျာဒူးစရိုက်ဆိုတာကဘာကြီးပေါ်မှာလူသားများပေါ်မှာဆက်လက်ရှိနေတဲ့ဒေးတဲ့ကြောင့်လူသားတွေကပိုးဆိုးတဲ့ဆိုးမိုက်မဲမှုအပြည့်ဖြစ်လာတဲ့အခါဖိယသခင်ကရည်အားဖြင့်ဖြည့်စည်းမဲ့အခြေအနေထိတောင်းရောက်ရှိလာပါတယ်။အဲ့ဒီအချိန်ထိအေဒင်ဥယျာဉ်ဟာဖိယသခင်ထိမ့်သိမ်းပေါ်ထောက်ချောက်ထားတယ်ဖြစ်ပါတယ်။ဒါပေမဲ့လူ့အချင်းတော်တော်ရှိမင်းရှင်များရှင်AWR မျိုးလင့်ချင်းအတံမှအကြောင်းအရာတွေကိုပုံမသိရှိလိုပါက AWR မျိုးလင့်ချင်းအတံစာတိုက်တက်တာအမှ683သမဟုတ်989ဗဟိုစာတိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင်။အီးမေးလ်နဲ့ဆက်သွယ်ခြင်းရင် voh@awrmyanmar.org ဖြစ်ပါတယ်။အင်တာနက်ကနေရေဒီယိုအတံတွေအစီအစဉ်များကိုနားတော်တာဆင်လိုပါက website လိပ်စာကတော့www.awrmyanmar.org ဖြစ်ပါတယ်ရှင်။တော်တော်ရှင်များခင်ဗျာမျော်လင့်ချင်းအတံမြင့်မအစီအစဉ်ကိုနက်6ນາရီခွဲမှ9ນາရီအထိ31မီတာ kHz 9813ညာပိုင်း9ນາရီမှ9ນາရီခွဲအထိ19မီတာ kHz 15663ညမှအတံလွှင့်ပေးနေပါတယ်ခင်ဗျာ။AWR မျော်လင့်ခြင်းအစာခရစ်တော်ကိုမျော်လင့်သောတတ္တမနှင့်အသင်းတော် KSDA အာကခွန်မှအတန်လွင့်ခဲ့ခြင်းဖြစ်ပါလေရှင် AWR မျော်လင့်ခြင်းအတန်ကိုဖန်ယူနာတော်တာဆင်ခဲ့ကြတော့တောတာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေ Jesus တင်ပါတယ်ခင်ဗျာ